အားလုံးပဲမင်္ဂလာပါအခုကျွန်တော်ပြမှာကတော့ကျွန်တော်ဒီဖုန်းထဲမှာရှိတဲ့ဒီဖုန်းနံပါတ်တွေပေါ့နော်ပြတ်သွားလို့ရှိရင်ကျွန်တော်ဒီ Messenger ကပြန်ပြီးကျွန်တော်တို့ယူတဲ့နည်းတွေကိုကျွန်တော်ဗီဒီယိုဖိုင်လေးကနေမျှဝေပေးတော့ပါမယ်ကျွန်တော်ဒီ content တွေမှာမှတ်ထားတဲ့ဖုန်းနံပါတ်တွေပေါ့နော်ဒီဖုန်းနံပါတ်တွေကကျွန်တော်တစ်ခါတလေပြတ်သွားတာမျိုးတွေရှိတာပေါ့နော်အဲ့ဖုန်းနံပါတ်တွေကိုကျွန်တော်ဘယ်လိုပြန်ယူရမလဲဆိုတာကိုကျွန်တော်ဒီ Messenger လေးကနေအသေးစိတ်ကျွန်တော်ပြန်မျှဝေပေးတော့ပါမယ်ကျွန်တော် Messenger ကနေကျွန်တော်ဘယ်လိုယူမလဲဆိုတော့ကျွန်တော်ဒီ Facebook ကိုဖွင့်ပြီးတော့ကျွန်တော်ဒီ Messenger icon လေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ကျွန်တော်ဒီ Messenger ထဲကိုကျွန်တော်ရောက်လာမယ်ဒီအပေါ်ဘက်ဒီဘယ်ဘက်ထောင်းသားလေးမှာကျွန်တော်တို့ရဲ့ဒီ Facebook profile icon လေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးပြီဆိုတာနဲ့အပေါ်ကိုနည်းနည်းဆွတင်မယ်ဆွတင်ပြီးလို့ရှိရင်ကျွန်တော်ဒီမှာ phone content ဆိုတာပါပါမယ် phone content ကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီအပေါ်ဆုံးမှာပေါ့နော်အပေါ်ဆုံးမှာကျွန်တော်ဘယ်ဟာပါမလဲဆိုတော့ခဏလေးပါကင်မရာကတိတ်မကြည့်တော့ကြည့်ရတာတိတ်အဆင်မပြေဘူးပေါ့နော်ခဏလေးပါအပေါ်ဆုံးမှာကျွန်တော်ဒီ upload content ဆိုတာတွေ့မယ်အဲ့ upload content ကိုကျွန်တော်တို့ကဘာလုပ်ထားမလဲဆိုတော့ on ထားပေးရမယ်အခုကကျွန်တော် off ထားတာပေါ့နော်အဲ့ off ထားတာကိုကျွန်တော် on ထားလိုက်မယ်ကျွန်တော်တို့ဒီမှာ find your phone content on Messenger ပေါ့နော်အပေါ်ဆုံးမှာကျွန်တော်ဒီ turn on ကိုကျွန်တော် on ထားပေးလိုက်မယ်ဒီမှာ allow လုပ်ပေးလိုက်ပါမယ်ဒီလိုလေးကျွန်တော်တို့ဒီလိုလေးကျွန်တော်တို့ on ထားမယ်on ထားပြီဆိုတာနဲ့ကျွန်တော်တို့ဒီအောက်မှာ manage content ဆိုတာကိုတစ်ချက်နှိပ်မယ်ဒီနေရာလေးမှာကျွန်တော်တို့ခဏလေးစောင့်ပေးပါဒီလိုစောင့်ပေးလိုက်ပြီဆိုတာနဲ့ကျွန်တော်ဒီအောက်မှာဖုန်းနံပါတ်တွေပေါ်လာမယ်အကုန်လုံးပေါ်လာပါမယ်တကယ်လို့ဖြတ်ရှင်နေဆိုရင်လည်းကျွန်တော်ဒီမှာ delete all content နဲ့ကျွန်တော်အကုန်လုံးဖြတ်လိုက်လို့ရတယ်ပေါ့နော်တကယ်လို့ဒီမှာဖုန်းနံပါတ်တွေအများကြီးပါကျွန်တော်ဒီမှာဖုန်းနံပါတ်တွေအများကြီးပါဒီမှာဖုန်းနံပါတ်တွေအများကြီးပါဒီဖုန်းနံပါတ်ကျွန်တော်တို့ဒီ Messenger မှာပြတ်သွားတဲ့ဖုန်းနံပါတ်တွေပေါ့နော်ဒီမှာအများကြီးပါတကယ်လို့တကယ်ချင်းမှာလည်းဒီလိုမျိုးဖုန်းနံပါတ်တွေလိုအပ်လို့ရှိရင်ဒီနည်းလမ်းလေးကိုစမ်းကြည့်ပါအဆင်ပြေမဲ့လို့မျှော်လင့်ပါတယ်ပေါ့နော်ဒါတွေကကျွန်တော်တို့ဒီ content တွေမှာမှတ်ထားတဲ့ဖုန်းနံပါတ်တွေပါအကုန်လုံးပါနော်ခုနကျွန်တော်ဒီ on ထားတဲ့အတိုင်းလဲကျွန်တော်တို့ on ထားပေးဖို့တော့လိုတာပေါ့နော်အဲဒါလေးကိုကျွန်တော်တို့ on ထားလိုက်ပါဒီအပေါ်ဆုံးဟာလေးပေါ့နော် upload content ဆိုတာလေးကိုကျွန်တော်တို့ on ထားပေးလိုက်ပါဒီဟာလေးကိုကျွန်တော်တို့ဒီလိုလေး on ထားပေးလိုက်ပါတကယ်လို့ပြန်ပိတ်ချင်ရင်လည်းကျွန်တော်တို့ဒီမှာ turn off ကိုကျွန်တော်ပြန်ပိတ် turn off လေးကိုနှိပ်ပြီးတော့ကျွန်တော်ပြန်ပိတ်ထားလို့ရတာပေါ့နော်ဒါကတော့ကျွန်တော်ဒီ Messenger မှာဖုန်းနံပါတ်တွေကိုပြန်ကြည့်တဲ့နည်းလေးပဲဖြစ်တယ်ပေါ့နော်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ